ကဘာပေါ်ကအသုံးဝင်ဆုံးပစ္စည်းများဒီတီထွင်မှုတွေဟာကဘာပေါ်မှာရှိသမျှဒီထွင်မှုတွေထက်ခေတ်ရှိပြေးနေပြီးလုံးဝကိုအနာကတ်ကိုရောက်နေတယ်လို့မျိုးခံစားရစေပါတယ်အန်အားသင့်ဖွယ်ကောင်းတဲ့ဒီထွင်မှုတွေကိုအတူတူကြည့်လိုက်ရအောင်ပါဗီဒီယိုလေးကိုမစတင်ခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးဖို့အတွက်မမေ့ပါနဲ့ဒီလိုစီးထတာကတော့ Bionic Boost လို့ခေါ်တဲ့ဖက်နက်တွေဖြစ်ပြီးတာမန်ခြေထောက်နှစ်ချောင်းနဲ့ပြေးတာထက်အစာပေါင်းများစွာလေးမြန်စွာပြေးနိုင်အောင်ကူညီပေးမှာဖြစ်ပါတယ်အရင်တုန်းကတော့လေးပေါ်ပြန်နေဆိုတာစိတ်ကူးရင်ဇလန်းတစ်ခုဖြစ်ပေမဲ့အခုခေတ်မှာတော့ Jackpot ကိုသုံးပြီး Iron Man လိုမျိုးလေးပေါ်မှာပြန်တန်းနိုင်ပါပြီဂုံးပေါ်မှာကောင်းမောင်းရတာကိုပြန်လာပြီးဆိုတဲ့သူတွေအတွက်တီထွင်ထားတဲ့ရေပေါ်ကားတွေလည်းရှိနေပါပြီကားကြိုက်တဲ့သူတွေကတော့ဒီကားကိုဝယ်ပြီးစီးမာသေးကြပါဒါကတော့ Flying Boat ပါ Skate Boat တွေနဲ့ပုံစံတူပဲဖြစ်ပြီးအဓိကကွာခြားချက်ကတော့ဒီကောင်ကလေပေါ်မှာစီးနိုင်ပြီး Skate Boat တွေကတော့မြေကြီးပေါ်မှာစီးလို့ရတဲ့အချက်ပါပဲဒါကတော့ Spider-Man ရဲ့ Villain ဖြစ်တဲ့ Green Goblin စီးတဲ့ Glider ကြီးပါ Sky Surfer လို့နာမည်ပေးထားပြီးတော့ကဘာအသေးဆုံးလူစည်းလို့ရတဲ့ drone တစ်စီးပဲဖြစ်ပါတယ်။ဒါကတော့ Poco Stick လိုမျိုးခုံလို့ရတဲ့ဒုတ်ကိုခြေတော့မှာတက်စင်ပြီးစော့ရတာမျိုးဖြစ်ပြီးတော့တာမန်ခုံတာထက်နှစ်ဆလောက်မြင့်မြင့်ခုံနိုင်အောင်စီစဉ်ပေးထားပါတယ်။ဒါမျိုးတွေကတော့ပြေးခုံပြေးပြိုင်ပွဲတွေမှာတုံးရင်တုံးတဲ့သူကိုကြော်နိုင်တဲ့သူရှိတော့မှာမဟုတ်ပါဘူး။ဒါကတော့မိသက်သမားတွေအတွက်အသုံးဝင်မဲ့ပစ္စည်းဖြစ်ပြီးလက်ပြပုံတစ်လုံးလိုမျိုးအလုပ်လုပ်ပါတယ်။မိသက်စိတ်မြုပ်တွေကိုဖိအားသုံးပြီးထည့်ထားပြီးတော့မီးလောင်နေတဲ့နေရာကိုပြစ်ထည့်လိုက်တာနဲ့လောင်နေတဲ့မီးတွေကိုငြိမ့်သက်ပေးနိုင်တဲ့အစွမ်းရှိပြီးမိသက်သမားတွေအတွက်အတော်လေးကိုအလုရှုပ်သက်သာစေမယ့်တီထွေမှုလေးတစ်ခုပါပဲ။ဒါကတော့မိသက်တဲ့ဘုံကိုတရုတ်ပြနေတာဖြစ်ပြီးအတော်လေးကိုလမ်းနေဆိုတာကျွန်တော်တို့ဝန်ခံရမှာပါ။ Jackson 1လို့နာမည်ပေးထားတဲ့ရဟတ်ယင်အသေးစားလေးဖြစ်ပြီးလူတိုင်းလွယ်တကူမောင်းနေနိုင်မှာဖြစ်ပါတယ်။ရေတံဘိုးတွေအေးအေးဘူးတွေမှာဒစိတ်ကတ်တဲ့ဆက်ဖြစ်ပြီးအလွန်ပဲလင်မြန်တယ်လို့အတိအကျလေးဖြစ်တာကြောင့်အတော်လေးကိုအချိန်ကုန်လူပင်ပန်းသက်သာစေပါတယ်။အထက်မြင့်အဆောက်အုံတွေမှာတန်ရှင်းလုတ်တဲ့ရင်လုတ်တဲ့သူတွေအတွက်အန္တရာယ်များပါတယ်။ဒါကြောင့်လူတွေကိုမသုံးဘဲ drone တွေကိုသုံးပြီးအလွယ်တကူတန်ရှင်းလုတ်လို့ရပါပြီ။နိုင်ငံခြားမှာကောက်ရိုးချောက်တွေကိုထုတ်ပိုးတဲ့ဆက်ဖြစ်ပြီးရိတ်သိမ်းပြီးတာနဲ့တခါတည်းပါကင်ထုတ်ပြီးတိမ်းဆေးရုံပါပဲ။ကြည့်ရတာအတော်လေးကိုလင်းမြန်ပြီးစနေကြတဲ့ပုံပါပဲ။ရေပေါ်ကိုမောင်းလို့ရတဲ့ဂျစ်ကားဖြစ်ပြီး ATV လို့နာမည်ပေးထားပါတယ်။ရှက်ပြေးရင်တွေနဲ့ဂျစ်ကားတစ်ဆိုင်ကိုပေါင်းဆက်ထားတာဖြစ်ပြီးရေထဲမှာကားမောင်းကျင်နေဆိုတဲ့သူတွေအတွက်အသင့်တော်ဆုံးပါ။အိမ်မှာပီဇာကိုအချင်းချင်းစမ်းတာမကြီးလို့စိတ်ညစ်နေတဲ့သူတွေအတွက်အချင်းချင်းစမ်းပေးတဲ့ဆက်လေးလာပါပြီတိတိကျကျညီညီညာညာအချင်းချင်းစမ်းပေးမှဖြစ်ပြီးပီဇာခဏခဏစားတတ်တဲ့သူတွေဝယ်ထားတင်ပါလေထင်းခုန်နေတဲ့သူတွေစောင့်ထားတင်ပြီးထင်းသုံးချောင်းကိုတပြိုင်တည်းခုန်နိုင်တော့အချင်းကုန်တက်တာပြီးလူပင်ပဲတက်တာတာအမှန်ပါပဲနေတော်ထဲမှာကားမောင်းကျင်တဲ့သူတွေအတွက်တီထွင်ထားတာဖြစ်ပြီးစူးလုံးတွေနဲ့ဆိုတော့ဘလောက်ပဲပြောင်ချောတဲ့ရေကဲပြင်ဖြစ်နေပါစေအလွယ်တကူဖြတ်တန်းသွားလာနေမှာအမှန်ပါပဲမိသက်နီးတွေအများကြီးကိုမြင်ဘူးပေမဲ့ဒီလိုမျိုးနှီးလန်းကိုတော့မမြင်ဘူးပါဘူးပုံစုံဆက်အကြီးစားလိုမျိုးဆက်ကြီးထဲကိုမီးပါဝင်မီးလောင်နေတဲ့ပစ္စည်းတွေကိုပါစုပ်သွင်းလိုက်ပြီးမီးတက်လိုက်တာပါ Man in Black ထဲကစိုင်ကယ်နဲ့တောင်တူပြီးဘင်းတလုံးထဲနဲ့မောင်းနေလို့ရတဲ့စိုင်ကယ်ဖြစ်ပါတယ်သူများမောင်းနေတာကိုကြည့်ရတာနဲ့တင်အတော်လေးကိုပြောဖို့ကောင်းမွန်ရပြီးဘဝမှာတစ်ခါလောက်ဒီလိုမျိုးစိုင်ကယ်မောင်းကြည့်ခြင်းမိတာတော့အမှန်ပဲပင်လယ်ပြင်မှာလှိုင်းတွေမရှိတော့တဲ့အချိန်မှာလှိုင်းစီးခြင်းတဲ့သူတွေအတွက်တင့်တော်မဲ့ဆက်လေးပါပဲ A5 Boat လို့ခေါ်ပြီးတော့ပင်လယ်ထဲမှာတွေမဟုတ်ပဲမြစ်ချောင်းရေအိုင်အစရှိတဲ့ပြင်နဲ့ရေရှိတဲ့နေရာတော်တော်များများမှာစီးလို့ရတယ်ဆိုတော့လိုင်းစီးရမှာကြောက်တဲ့သူတွေအတွက်အထူးသင့်လျော်တယ်လို့ထင်မိပါတယ်။လမ်းမှတ်သားတွေဆွဲတဲ့ဆက်ဖြစ်ပြီးအတိအကျကိုဆွဲပြီးနိုင်တာကြောင့်အပေါက်ကလူကတက်တက်တသားနဲ့ထိုင်ပြီးလိုက်သွားရုံပါပဲ။နည်းနည်းတီးခွန်ခွာတဲ့ဆက်ဖြစ်ပြီးဒါမျိုးတစ်ခုအိမ်မှာရှိထားရင်တော့အတော်လေးအဆင်ပြေမှာပါ။ကြက်ဥတွေကိုကြက်ဥကတ်တဲ့ထည့်တဲ့ဆက်ဖြစ်ပြီးလေးစုံဆက်လိုမျိုးအလုပ်လုပ်ပါတယ်။လေလေကူကူနဲ့လှင်လင်းမြန်မြန်ပဲကျက်ဥကတ်တဲကိုကျက်ဥတွေဖြည့်တင်းနိုင်ပါပြီ။နွေရာသီမှာပါနှင်းလျှောစိနိုင်တဲ့သူတွေအတွက်အဆင်ပြေစေမဲ့ဆက်ဖြစ်ပြီးအခန်းကျကျတခုတော့လိုအပ်မှာပါ။ဒါကတော့ကစားကွင်းကလင်းပြန်မဟုတ်ပါဘူး။လင်းပြန်စစ်ဖြစ်ပြီးလေထဲမှာကောင်းကောင်းပြန်နိုင်လားမပြန်နိုင်ဘူးလားဆိုတာစမ်းသပ်နေတာပါ။စမ်းသပ်ပုံကလေးအနည်းငယ်တော့စမ်းကြည့်ပါလိမ့်။ဒါကတော့လုပ်ငန်းခွင်မှာပြင်းနေတဲ့အလုပ်သမားတယောက်အပျော်ရှာနေပုံမှာလေမုန်ဆက်ကိုသုံးပြီးခေါင်းမိုးပုံမှာစော့နေတာကြည့်ရတာကျွန်တော်တို့တော့စော့ကျင်စိတ်ဖြစ်မိပါလိမ့်။မုံလာဦးနှုတ်တဲ့ဆက်ဖြစ်ပြီးရုံနေတာဒီဆက်ကိုတွေ့ရင်တော့အတော်လေးကိုသဘောကျမိမှအသေးကြပါလေပေါ်မှာပြန်ဖို့အတွက်ရဟတ်ရင်မလိုပါဘူးဒီလိုမျိုးလေအားကောင်းတဲ့ပန်ကာကြီးကြီးကိုကြောပေါ်မှာတက်ဆင်လိုက်ရုံပါပဲပန်ကာနှလုံးကိုတင်လေပေါ်ပြန်တန်းနိုင်အောင်ကူညီပေးပါလိမ့်မယ်အပူကလက်အိတ်တွေကိုထုတ်လုံနေပုံပဲဖြစ်ပြီးအရင်တုန်းကအပူကလက်အိတ်တွေဟာဒီလိုမျိုးလှုပ်တယ်ဆိုတာကျွန်တော်လုံးဝမသိခဲ့ပါဘူးစပင်းစီးတဲ့သူတွေအများစုဟာအပြင်မှာပဲထွက်စည်းကြတာများပေမဲ့ဒီကောင်မလေးကတော့ဒလိန်တုံးတွေကိုပဲသုံးပြီးအိမ်မှာပဲစီးပါတယ်အသက်ထွက်လာတဲ့ laptop ပုံစံဖြစ်ပြီးစက်ခရင်3ခုပါတာကြောင့်ကျွန်တော်တို့လိုချင်မိပါတယ်။ Fanny Wine ပြီးဝယ်ပေးကြပါလားလို့တန်းဆိုချင်ပါတယ်။ဂျုံလုံးလုံးတာကိုမြန်မာနိုင်ငံမှာပဲလက်နဲ့လုံးကြပြီးမြင်တိုးတက်နေပြီဖြစ်တဲ့သူများနိုင်ငံမှာတော့စက်ကိုပဲအသုံးပြုကြပါတယ်။အသေးရက်တွေဂျင်းတွေကိုရေးဆေးတဲ့ဆက်ဖြစ်ပြီးမြန်မာနိုင်ငံမှာဒါမျိုးဆက်ရှိမယ်လို့ကျွန်တော်မထင်ပါဘူး။အသေးရက်တွေကိုဖြတ်နေတဲ့ဆက်ဖြစ်ပြီးမြန်မာနိုင်ငံမှာတော့ကျွန်တော်ကောက်ရိုးရိုက်တဲ့ဆက်ပဲမြင်ဘူးပါတယ်။
နေရာယူတက်တာတဲ့လေကားပဲဖြစ်ပြီးအလွယ်တကူတင်းဆဲနိုင်တယ်လို့အလွယ်တကူလည်းတည်သွားလို့ရတာကြောင့်အလွန်ကိုအသုံးဝင်တဲ့ပစ္စည်းပါပဲ။ကတ္တရာလမ်းမပေါ်ကအကြောင်းတွေကိုပြင်နေတာဖြစ်ပြီးကျွန်တော်တို့နိုင်ငံအတွက်တော့တိတ်ပြီးတော့အသုံးဝင်လှမယ်မထင်ပါဘူး။ကျွန်တော်တို့နိုင်ငံမှာအကြောင်းတွေမကပဲဂျန်ကွက်ကြီးတွေပါဖြစ်နေတာကြောင့်မို့လို့ပဲဖြစ်ပါတယ်။ဒီလွယ်အိတ်လေးကတော့အစမ်းပါပဲ။အပေါအောက်ယူလျားလို့ရတဲ့တန်းထည့်ထားတာကြောင့်တင့်လှုပ်ရှားမှုတိုင်းမှာလွယ်အိတ်ကလိုက်လုံနေမှာပါ။လူအများရဲ့အတန်းရှင်းရမယ့်လွယ်အိတ်ဆိုတာသိကြပါပဲ။ကားပေါ်ကနှင်းတွေကိုဖယ်ရှားနေတာဖြစ်ပြီးနှင်းတွေအကုန်လုံးလေးနဲ့မှုတ်ထုတ်လိုက်တာကြောင့်အချိန်ကုန်လူပင်ပဲအတော်လေးသက်သာပါတယ်။နေရံမှာဆေးတုပ်ဖို့အတွက်ဒေါင်းတွေကိုတိတ်ကက်နေတာပါ။တစ်ချက်တည်းနဲ့ပြီးပါပဲ။အာလူတွေကစုံဥတွေကိုပေါပါလှက်လှက်လေးဖြစ်အောင်လှီးဖို့အတွက်အချိန်တွေအများကြီးအကုန်ခံဖို့မလိုတော့ပါဘူးဒီဆက်လေးကိုဝဲထားလိုက်ရုံပါပဲစက္ကန့်ပိုင်းတွင်အာလူပြပေါပါလှက်လှက်လေးတွေရရှိနိုင်မှာဖြစ်ပါတယ်စိုက်ခင်းတွေကိုရိတ်သိမ်းရင်းနဲ့တခါတည်းချွေလဲ့နေတာဖြစ်ပြီးအလုံးနှစ်ခုတခါတည်းပြီးမြောက်သွားတာပါအထင်ကြီးစရာပါပဲလေဆာကိုသုံးပြီးတန်တဲပစ္စည်းအဟောင်းကိုအသက်ဖြစ်အောင်ဖန်တီးနေတာပါပွဲစားတွေပါစပ်မှာတက်လက်ကန်အသက်တိုင်းတန်ဆိုပြီးပြောလို့ရပါပြီဘောလုံးကွင်းမှာမြက်အဟောင်းနေချပြီးမြက်တဲစိုက်ဖို့လုပ်နေတာပါဒီမလိုပင်ပင်ပန်းပန်းပေါက်တူးနဲ့ပေါက်နေစရာမလိုပဲထွန်ဆက်တဲ့ဆက်ကိုသုံးပြီးမောင်းသွားယုံပါပဲကာတာယာတွေအများကြီးကိုကျွန်တော်မြင်ဘူးခဲ့ပေမဲ့ဒီလိုတာယာမျိုးကိုကျွန်တော်မမြင်ဘူးသေးပါဘူးအစပိုင်းမှာတော့ထရီကန်ပုံစံသွားနေပြီးအချိန်အနည်းငယ်ကြာမှာဆက်ဝိုင်းပုံစံပြန်သွားတဲ့တာယာနီးပညာလေးပါဘယ်နေရာမှာသုံးလဲဆိုတာအတော်လေးကိုစိတ်ဝင်စားနေပါပြီရောဘတ်လက်အိတ်တွေကိုဆေးချေနေတဲ့ပုံဖြစ်ပြီးခက်ခက်ခဲခဲဘာမှမရှိပါဘူးဘောလုံးကွင်းတွေမှာစီးတွေကိုရေးဆွဲတဲ့သူဖြစ်ပြီးအတော်လေးကိုတော်တဲ့ဝန်တန်းပါပဲအလဲမမရှိအတိအကျလုံနိုင်ပါတယ်အုံနေရန်ကမြက်တွေကိုဖြတ်နေတဲ့ပုံဖြစ်ပြီးမြက်ရိတ်ဆက်ကိုသုံးပြီးဖြစ်နေတာပါရေကဲအပြင်ကကိုကနေတဲ့ကောင်မလေးတခုခုမထိခတ်အောင်နီးပြလိုက်လံစောင့်ရှောက်နေတာဖြစ်ပြီးတပည့်တွေကိုအတော်လေးဂယုစိုက်တဲ့နီးပြပါပဲ RPN 2000 လုံးနဲ့အသားပြားတွေကိုဖြတ်နေတဲ့ဆက်ဖြစ်ပြီးဒီဆန်နာမှာအလုလုရမယ်ဆိုရင်တင့်ရဲ့ခန္ဓာကိုယ်စိတ်ပိုင်းတွေကိုသတိထားသင့်ပါတယ်ရှီဟောင်းသူတွေတရနေရာမှာရှိနေတဲ့လွန်ခဲ့တဲ့နှစ်ပေါင်း 4000 လောက်ကရှောက်လန်းကိုပြန်လဲပုံဖော်နေတာဖြစ်ပြီးရှီဟောင်းပစ္စည်းတွေကိုမူလပုံစံမပြတ်ဘဲပြန်လဲပုံဖော်နိုင်တာအတော်လေးကိုအံ့ဩဖို့ကောင်းပါလေကော်စောတွေကိုခွာနေတာဖြစ်ပြီးကော်စောတိတ်နာတော့ဆက်နေဆိုတော့ဘလောက်ထိကိုတိုးတက်နေပြီလဲသိတာပါလေနန်ရန်နာကလှဲချင်းရခက်တဲ့အမိုက်တွေကိုဒီဆက်ကိုသုံးပြီးရှင်းလင်းလို့ရပါပြီရေထဲမှာကျနေတဲ့ကောက်သီးတွေကိုဆယ်ယူနေတဲ့ဆက်ဖြစ်ပြီးဒီလိုဆက်မျိုးကိုအနောက်နိုင်ငံတွေမှာအသုံးပြုလာတာအတော်လေးကိုကြားခဲ့ပါပြီမြက်ခင်းတို့ခင်းတဲ့ပုံဖြစ်ပြီးဖူဆယ်ဘောလုံးကွင်းတွင်ခင်းနေတာဖြစ်နိုင်ပါလေဒီလိုမျိုး brush တွေကိုနှင်းတွေရှင်းတဲ့နေရာမှာပဲသုံးမလားအမိုက်တွေလှဲတဲ့နေရာမှာပဲသုံးမလားကြိုက်တဲ့နေရာသုံးသုံးအလွယ်တကူရှင်းလင်းသွားမှာအမှန်ပါပဲဒီဖြန်းတဲ့ဆက်ဖြစ်ပြီးဖုံထူးတဲ့လမ်းမကြီးကိုတော့တခဏတွင်ရှင်းလင်းသွားအောင်လုပ်ပေးနိုင်ပါတယ်ဆက်နဲ့သုံးရတဲ့လေထုံးဆက်ဖြစ်ပြီးလူအားနဲ့သုံးရတဲ့လေထုံးဆက်ပါအတော်လေးကိုအသုံးဝင်တာအမှန်ပါပဲဒီဗီဒီယိုလေးကိုဒီမှာပဲဆုံးသတ်ပါရစေအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်